ตัวอะไรใจเด็ดพี่เจ้าพงศ์เจ้าอะไรใจเด็ดพี่เจ้าอะไรใจเด็ดที่มันเรียนรู้อะไรบ้างเนาะจนจ้าเรื่องมันจะเราบุกไปเจ็ดดีไปใจเด็ดเป็นกำมือพี่จริงเราจะเอาผิดสองนะฮัลโหลโอเคโอเคอารมณ์ไม่มีเราแล้วครับเนี่ยကျွန်တော်ရဲ့ one day with chance ဆီစဉ်းစားနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဟေးနောက်တာနောက်တာဒါတက် program တစ်ခုအခုကျွန်တော်က seven ဆိုတဲ့ program ကိုရောက်ရှိနေဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ကတော့အဲ project game member အဖွဲ့ရ champ ဖြစ်ပါတယ်ခင်ဗျာအာဒီနေ့မှာတော့ကျွန်တော်ကအဲကျွန်တော်အတွက်ပေါ့နော်အဲမရှိမဖြစ်လိုအပ်တဲ့ပစ္စည်းလေး9မျိုးကျွန်တော်ပြောပြမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မရှိမဖြစ်ခံเนาะထောက်လာပါလေဝက်ပစ္စည်းရှိတယ်လေဝက်ပစ္စည်းနောက်တော့ပါ4ဘုန်းကကျွန်တော်ရဲ့လုံးဝမရှိမဖြစ်တဲ့မှာပါဝင်တယ်ဘာလို့လဲဆိုတော့ဒီကကြာတော့ကျွန်တော်ကဖုန်းနဲ့ကကြာတော့ကျွန်တော်ခီးသွားတာကြီးတယ်ပြီးတော့ဖုန်းရိုက်ကတာကြီးတယ်ဗီဒီယိုရိုက်ကတာကြီးတယ်အာကျွန်တော်တပုတ်နေဆိုတော့ကျွန်တော်ဖုန်းနဲ့ပဲအက်တစ်လုပ်တယ်ဗီဒီယိုဆိုလို့ရှိရင်ကျွန်တော်ဖုန်းနဲ့အက်တစ်လုပ်တယ်အဓိကအဖြစ်တော့ကျွန်တော်အဲ့ဒါကြောင့်ဘောနောဖုန်းကကျွန်တော်လုံးဝမရှိမဖြစ်လို့အပ်တယ်အဲပြီးွားရေးဆိုလို့ရှိရင်နောက်တစ်ခုကကြာတော့ကျွန်တော်အဲဒီလိုတငယ်ချင်းနေနေလုံးဝဒီ communicate လုပ်ဖို့ဆိုတာလဲကျွန်တော်တက်ဒီဖုန်းကအရင်လိုအပ်တယ်ပြီးတော့ကျွန်တော်ရဲ့အဲที่อ่ะตัวฟันเลยเนี่ยคอมมูนิเคทลงพูดสู่ราแหละดีพ้องอ่ะรู้อัดเอออ่ะตัวดีพ้องอ่ะจนเอาแต่ลงว่าไม่ชิไม่ผิดรู้อัดแต่พ้องนี่ทุกคนเนาะดุติยะปิสิยะจ้ะเหรอจนอะคู่ปอนเนาะเอพี่เกเรจนเอามวยเนี่ยมาจนลักษณะอย่าท้าเนี่ยมาปุ๊บเอเลยဒါဘာလို့လုံးဝကျွန်တော်တို့မရှိမဖြစ်လဲဆိုအမှန်တိုင်းဆိုရင်ကျွန်တော်တို့ဒီ laptop တလုံးကလည်းမရှိမဖြစ်ကိုလိုအပ်တာဗျာအဲမရှိဖြစ်လိုအပ်ပဲဆိုပေမဲ့လည်းကျွန်တော်ကဒီ MacBook Air ကိုကျွန်တော်ဝယ်ခြင်းရအရန်ကြတယ်ဒါကကျွန်တော်တို့တကယ်ကိုလုံးဝအသုံးဝင်တဲ့အရာလေးတစ်ခုပေါ့အဲကျွန်တော်လေးလာချင်တာပဲဖြစ်ဖြစ်ကျွန်တော်မှာဗီဒီယို edit လုပ်တာတို့အဲကျွန်တော်အလုပ်တွေပတ်သက်တာဟဲ့အကုန်လုံးကျွန်တော်ဒီထဲမှာအကုန်လုံးလုပ်လို့ရတယ်ဆိုတော့ကျွန်တော်ဒီအရာလေးကကျွန်တော်ဖြစ်မနေလိုအပ်တာပေါ့နော်နောက်ထပ်ကျွန်တော်တို့မရှိမဖြစ်လိုအပ်တဲ့ပစ္စည်းကတရာဒါပါလေဆိုကျွန်တော်ရဲ့စပင်ဖြောင်းဆက်စပင်ဖြောင်းဆက်ဘာလို့လဲဆိုတော့ကျွန်တော်စပင်ကစပင်သားကောက်တဲ့အထဲမှာပါတယ်ကျွန်တော်စပင်ကောက်တယ်ကျွန်တော်လုံးဝမကြိုက်ဘူးမကြိုက်ဘူးဆိုတော့ဒါကကျွန်တော်အတွက်လုံးဝမရှိမဖြစ်လို့အတွက်ဘာလို့ဆိုတော့ကျွန်တော်ဘယ်ဘဲသွားသွားကျွန်တော်စပင်အားလုံးလည်းတည်မှာကျွန်တော်စပင်အမြဲတမ်းဟိုအဖြောင်းလေးနဲ့ပဲနေရမှာရယ်ဆိုတော့အဲ့ကျွန်တော်စပင်ဖြောင်းထားရဆိုတော့ဒါကျွန်တော်ဒီဟာပစ္စည်းသုံးထားရဆိုတော့ကျွန်တော်နေတိုင်းကျွန်တော်စပင်အဖြောင်းနဲ့မြင်နေရကျွန်တော်ဒီပစ္စည်းကျွန်တော်နေတိုင်းသုံးနေရဆိုတော့ဒီဟာလေးဆိုရင်ကျွန်တော်နဲ့ตู่ชื่อเนี่ยซะเลยคอมมิวนิเคชั่นนี่เราติดตู่ชื่อแต่พี่อ่ะเนี่ยควอลิตี้เนี่ยยังก้าวเลยอ่ะพี่แล้วนอกจากตัวผ่องได้อย่างเงี้ยซะสปินก้าวหลุดเลยได้เลยสรุปว่าเราถ่าเลยอ่ะเราจะลงว่าไม่ชื่อไม่ผิดด้วยถ้าแท้เลกูเนี่ยไม่ชื่อไม่ผิดก็จ้ะเหรอตะราดาคอนเซลเลอร์ตรัสแกอายาสันเซติฟิตเนบูเลทั่วไล่ตาไปพี่ๆแต่มาหมดรู้สิเอากองกันเนี่ยมาไปเนี่ยไปพี่ๆไอ้ละမျိုးเย้ว่าล่ะยังเหลวเลยเปียพี่แล้วคราวนี้คราวนี้อเลจิตไปคราวนี้ท่าเลยဆိုတော့ကျွန်တော်ยาตัดเลยคราวนี้ကျွန်တော်မျက်နှာမှာเย้ไว้ဆိုလို့ရှိရင်ကျွန်တော်ဒီကွန်ဆယ်လာလေးနဲ့အဲ့လိုမျိုးနဲ့တို့ပြီးတော့ကျွန်တော်ပြင်ပြန်ဖြောက်ဖြောက်ထားရအောင်ကျွန်တော်တနေရာသွားရဲတနေရာသွားရင်းနဲ့မှာတပုံရဲချင်းစိတ်တွေပဲပေါ်လာတယ်ဆိုလို့ရှိရင်ကျွန်တော်မိတ်ကတ်တွေပဲဘာမှမပြင်ပါဘူးဆိုလို့ရှိရင်ဒီကွန်ဆယ်လာလေးပဲကျွန်တော်အဲနည်းနည်းလေးဟိုတို့ဒီတို့လေးလုံးလိုက်ပြီးတော့တပုံချိန်လိုက်လဲဆိုရင်အဆင်ပြေအဲ့တော့ဒီကွန်ဆယ်လာလေးကျွန်တော်တက်လုံးဝမရှိမဖြစ်โอ้มิกกี้กูอะไรจะไม่เตียวอ่ะอะไรไม่เตียวจนจ้าเรื่องมันจะกูอย่าดีไปใจเลยจนจ้าเราจะไม่ตีไปใจเลยถ้าจ้ากูไม่เตียวอ่ะจนเราจนอย่าตอบมาทีมจนดีโหลาดาว่ะอะกูก็ไม่รู้ว่ะจนไม่ตีใจเลยว่ะแล้วเดี๋ยวว่าจนยังไม่ตอบแต่ว่าจนอย่าแล้วไม่ใจอูแล้วเดี๋ยวนะตอบเลยมานะแต่ว่าไอ้ไงเนี่ยอืม
မတီးမလာတာတော့တော်ကြတယ်။ငါကုညာကကျတော့ကျွန်တော်အုတ်ထုတ်တာဒီအုတ်ထုတ်ငယ်ငယ်ချောင်းမချောင်းလည်းကြီးပတ်နေတယ်။အုတ်ထုတ်လာကျွန်တော်တက်လုံးဝမရှိမဖြစ်လို့ရတယ်။ဘာလို့လဲဆိုတော့ကျွန်တော်ခုနပြောသလိုဆိုရင်ကျွန်တော်သဘင်ကောက်တယ်။သဘင်ကောက်တယ်ဆိုရတဲ့ကျွန်တော်ကသဘင်ကိုအမြဲဖြောက်ရတယ်။အဲဒါမှမဟုတ်ကျွန်တော်ကသဘင်အမြဲအနေတိုင်းညာဖြောက်နေရတယ်ဆိုလို့ရှိရင်လည်းကျွန်တော်သဘင်သားအရင်ထိရနားရဗျာဟောသဘင်မဖြောက်မနေလည်းကျွန်တော်အပြင်ထွက်လို့မရစိတ်မပြေဘူးကျွန်တော်အဲ့လိုသဘင်ကောက်နေအောင်ကြိုက်တဲ့ဆိုတော့ကျွန်တော်အမြဲတမ်းကျွန်တော်အထုတ်လေးစောင်းပြီးမှကျွန်တော်အပြင်ထွက်ရမယ်သဘင်ဖြောက်ထားရဆိုလို့ရှိရင်ကျင်းဒီပါကျွန်တော်ဒီစားရေးတုံးထားတာဖြောင်းစက်လေးတုံးထားတာမဟုတ်ဘူးအထုတ်စောင်းထားဆိုဒါဆိုကျွန်တော်သိကြတယ်ကျွန်တော်သဘင်ကောင်းမဖြစ်ခြင်းတော့ကျွန်တော်အထုတ်စောင်းထားတာအဲကျွန်တော်အထုတ်ကလုံးဝကျွန်တော်ရှင်းဖြစ်လို့ရတယ်နောက်ထပ်6ခုမြောက်ကကြတော့အဲ6ခုမြောက်ကတော့တရာကျွန်တော်ပတ်စံ8ပတ်စံ8ကကျွန်တော်အမပုံမှန်ဆိုလို့ရှိရင်ကျွန်တော်မမပြီးမှနေတော့ဆိုလို့ရှိရင်တော့ကျွန်တော်ပတ်စံ8က3ဖြစ်3လေး3ထားမရှိဘူး gain နဲ့ gain ထားလည်းမရှိဘူးဒါပေမဲ့ကျွန်တော်ဒီဘန်ကောက်ရောက်မှကျတော့ပတ်စံ8ကကျွန်တော်အဓိကပတ်စံ8ဆိုပေမဲ့ကျွန်တော်ဒီထဲမှာပတ်စံ9ကအရင်များတော့တရက်တော့မချိဘူးဖြစ်နေတယ်အဲ့တော့ပတ်စံရအဓိကကင်တာကြတော့ကျွန်တော်ဒီထဲမှာကျွန်တော်ရဲ့ထပ်ပေါင်းကွန်ဒိုကကတ်တွေကျွန်တော်ရဲ့တကားတော်တွေပြီးတော့အဲဂျင်ကတ်တွေပြီးတော့ဘန်ကတ်တွေအကုန်လုံးကျွန်တော်ကတ်ကလေးပေါ့နော်အဲကျွန်တော်ရဲ့လိုင်စင်ကတ်တွေကျောင်းသားကတ်တွေအကုန်လုံးဒီထဲမှာထည့်ထားလို့ရတယ်ဆိုကျွန်တော်ဒီပတ်စံရကိုင်တာပြီးတော့နောက်ခါကျတော့ဒီပတ်စံရလည်းကျွန်တော်ကိုယ့်အကူဆိုလို့ချင်းတယ်မဝယ်နိုင်ပါဘူးလက်ဆောင်ရတာပါလက်ဆောင်ရထားတဲ့အတွက်ကျွန်တော်ဒါဒီအိတ်လေးနဲ့ကင်နဲ့ကျွန်တော်ကတ်ကလေးထည့်တာဒါဒါမရှိမဖြစ်ပဲဘာလို့လဲဆိုတော့ဒါမရှိလို့ရှိရင်ကျွန်တော်အိမ်ပြန်လို့မရဘူးတော့ဒီထဲမှာဘာအရေးကြီးတဲ့ဆဲပါပါလဲဆိုတော့တရာဒါအရေးကြီးဒါတကယ်အရေးကြီးတဲ့ဆဲပါပါဆိုတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဘာကိုကိုစိတ်အပူဆုံးလဲဆိုလို့ရှိရင်ကျွန်တော်အဲ့ကျွန်တော်ခုနပြောကြတော့အပေါင်းတဲ့တကယ်ချင်းတွေများတယ်အဲကျွန်တော်အဲ့လိုชอบตั้วได้หายเนี่ยพี่เอาลูกเกษตรกาပြောได้เนี่ยอะคาจ้ะเลยสิเราอ่ะโกยังใส่ปูแล้วบาเลยโกปะสักกะนานนี่มาอเมียนใส่ไอ้ตะคาจ้ะดิโพชิงจะจ้ะลงเอาลูกซ่าท่าลูกไอ้โซโลชินเนี่ยโกโกโกสกาပြောคอนฟิเดนซ์ไม่ใช่โกปะสักกะมันนานตีตันเอาเอาลูกပြောอ่ะแล้วก็คอนฟิเดนซ์ไม่ใช่ป่ะเนาะเออดิยุษายันโหโหเราจะไม่ใช่ไม่ผิดรู้อ่ะแต่ป่ะเนาဒီဝချန်ဆေးဘူးလေးပေါ့နော်အဲ့ဒီပေးခဲ့လိုက်ပါကျွန်တော်လက်ရှိလက်သုံးနေရပြီးတော့အဲ့ဒါလေးကကျွန်တော်အခုဝချန်ထွက်လို့ရှိရင်အဲ့ဒါလေးတွတ်တွတ်ထားလိုက်ရပါတော့နော်အဲ့ဒါလေးကဒီဟာလေးကမဆိုးပါတော့ quality လေးလည်းကောင်းနေပြီးတော့ဟိုပါလေသုံးလို့လည်းအဆင်ပြေပြီးတော့ဝချန်နဲ့တက်တာစီဆိုတော့ကျွန်တော်ဒါလေးသုံးနေရအခုဒါကျွန်တော်လက်ရှိသုံးနေရဟာလေးကိုကျွန်တော်ပေးခဲ့လိုက်ပါနော်ဝချန်ဘယ်လိုရှိလဲမရှိရလို့သုံးထားတော့ကျွန်တော်လည်းရောက်ရပါတယ်ကိုဘောနာဒီ7ပြည့်တက်ကြီးလဲကျွန်တော်ရဲ့တရက်တမှာလုံးဝမရှိဖြစ်လို့ရက်ခုနှမျိုး PY ဆိုတော့ဘာဖြစ်အလုံးမဲ့ဘောကြကြိုက်နေတယ်မလို့လဲကျွန်တော်နေပါတယ်ခင်ဗျာဒီ7 season လေးကိုကြည့်ရှုအားပေးလို့ကျွန်တော်ရဲ့ one day wait chance ရဲ့ season မျိုးလဲကြည့်ရှုအားပေးဖို့အတွက်ကျွန်တော် pick call လိုက်ပါတယ်ဒါတော့ကြော်ညာပေါ့နော်အပိုကြော်ညာလေးဝင်လိုက်ကြ Okay အဲ့တော့ဒီ7 program လေးမှာနောက်ပတ်ဒီမှာလဲဘသူတွေလာပြီးတော့ဘသူတွေရဲ့အကြိုက်ခုနှမျိုးဒါမှမဟုတ်လူပတ်ချက်ခုနှမျိုးပေါ့နော်အဲ့အဲ့ဒါကြီးကိုဘသူတွေကလာပြီးပြောပြသွားမယ်ဆိုတဲ့ဟာကိုလဲဆက်ဆက်ဆက်မြောက်ကြည့်ရှုအားပေးကြပါခင်ဗျာTa-da!